ရဲ့မဲတစ်လေးဖောက်ပါမယ်ဒီကောင်ကတော့ဘူးမဲလို့ပြောတယ်ပေါ့နော်မဲကတော့အစ်စ်ဆိုတော့ဖောက်ကြည့်လိုက်ပါမယ်ဘယ်လောက်လေးပေါက်နေရှိမယ်ဒီကောင်ကတော့9000လောက်တော့ပေးရတယ်ပေါ့နော်စားဖောက်ဝင်ဒီကောင်ကတော့နည်းနည်းလေးအလုပ်ရှုပ်တယ်ဒီလိုဘူးတဘူးနဲ့ဒီလိုထုတ်နဲ့အောင်နောက်ကဲဖောက်စားပြီးတော့ဘယ်လိုတွေပေါက်နေဘာတွေပေါက်နေ200ပါလိုက်ပြီးတော့မှတ်ထားပေးဦးနော်ကျွန်တော်ပေါက်တဲ့ပတ်စံလေးတွေကို200ထပ်ပေါက်သေးတယ်နောက်တဲ့200တန်လေးပါပြီးတော့ပေါက်သေးတယ်ကျန်100တန်ဒီထဲမှာတစ်ခုထည့်လိုက်မယ်နောက်တစ်ခုထည့်ဖောက်မယ်နောက်တစ်ခုထပ်ပေါက်မယ်နောက်တစ်ခုဖောက်တဲ့ဟာလည်းဒီထဲပဲထည့်လောသေးတော့900တော့ပြန်ရသွားပြီနော်နောက်တဲ့200ဟုတ်လားဘူးမဲတဲ့ဒီကောင်ကမဲတစ်ဆိုတော့အပေါက်များတာပေါ့နော်ဒါကဗလားဒါပေါက်သေးတယ်ဒီမှာ100မှာဒီလိုလေးထပ်ထားလိုက်မယ်နော်ကျွန်တော်သူ့ဘူးလေးနဲ့ကျွန်တော်ထပ်ပြမယ်ကဲဒီမှာနောက်တော့3ခုနောက်တော့3ခုကလည်းပြောင်းဒါကတော့မဲမဟုတ်ဘာကြီးလဲမသိဘူးဒီမှာအယုတ်သေးလေးပါပါတယ်ဒါကြတော့လေအားလည်းမသိဘူးနောက်တဲ့အယုတ်သေးလေးတရုပ်ပါပါတယ်ဒါဘာမှမပါတဲ့အတိုင်းပဲဒါဖောက်ပြပါမယ်ဘာကြီးလေးတော့မသိအော်လက်စွပ်ကြီးကွာဒီမှာမြင်လားတော့မသိဘူးဒီမှာလက်စွပ်ရတဲ့နေရာမှာစွပ်မှာကွာလက်သားဒီနားတော့ရဒီနားရဒီနားစွပ်ရှုပ်ကဲထပ်ဖောက်မယ်နောက်တော့3ခုဘာပေါက်လဲကြည့်ပါဟမ်ပတ်စံပေါက်တယ်မ200မစိုးတော့မစိုးပေါ့နော်အပျော်သဘောနဲ့ဖောက်ချင်တဲ့သူတွေမစိုးဘူးတော်လေးမိုက်တယ်ကျွန်တော်ကောက်လေးကိုလည်းအပေးခဲ့ပါဦးနောက်တဲ့100ပေါက်ပါတယ်ထပ်ပေါက်ပါမယ်ဖလာလေးတော့ပေါက်ပါတယ်ကဲထပ်ခွဲမယ်ကွာမမြင်ရလို့ထပ်ခွဲမယ်ဒီဘူးရလွတ်ပြလိုက်တော့မယ်ရတဲ့နေရာမှာလွတ်ပြလိုက်ဘူးလို့နော်ဟုတ်ကဲ့မလို့ကဲတော့ပတ်စံပေါက်သေးတယ်ဒီမှာ100သူအကျွေလေးတွေအများကြီးပဲပေါက်တယ်ပေါ့နော်ဖီးလက်တွေတောင်ထားဒါတော့အယုတ်လေးပါရုပ်လေးဒါလည်းအယုတ်ပဲဘာရုပ်လဲဆိုတော့ကြည့်ပါမယ်ကျွန်တော်လည်းကြည့်ပါမယ်ဒီလိုရုပ်လေးတွေပါခလေးတွေဆော့လို့ရတဲ့အယုတ်လေးပေါ့နော်ဒီမဲလေးမစိုးဘူးလို့ပြောရမယ်ရောဒါဘာလဲမသိပတ်စံလားမသိတော်သေးတယ်ကွာဒီလိုပတ်စံလေးတွေပေါက်အရန်ပြောတာမကျန်200နဲ့အစ်စ်လေးတော်တော်မိုက်တယ်ထည့်ထားမယ်ခွက်ထဲထည့်ထားမယ်ကျွန်တော်ရှင်းမှာခွက်တွေဘလုံးတွေစုံနေပါပြီပေါက်သေးတယ် brother တို့ပေါက်သေးတယ်ဒီမှာကျန်100တန်တော်တော်မိုက်တယ်ကျန်ဘယ်လိုပြောရမလဲအဲ့တော့နည်းနည်းကြီးပေါက်နေအောင်ရတယ်နည်းပျော်တယ်ဗျာကျင်နေသေးတယ်ဒါလေးရတော့ဗလာပါကျွန်တော်အပေးတဲ့သူတွေကနော်အပေါင်းလေးတော့နှိပ်သွားခဲ့ပါဦးကျွန်တော်ဘာတင်နေသိရအောင်လို့ပေါ့နော်ကဲတိုက်ရက်ဘာကြီးလေ